အလုံးမင်္ဂလာပါဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီနေ့တော့ကြိုးစားအားထုတ်ခြင်းဆိုတဲ့ကောင်းစဉ်နဲ့ကျွန်တော်တို့ဆင်ခြင်ခွင့်အယူဖို့ဖြစ်ပါတယ်တိမောသေဩဝါဒစာဒုတိယဆောင်အခန်းကြီးနှစ်အခန်းငယ်15တင်မူကဝန်ခံတော်မူသောသူရှက်ကြောက်စရာအကြောင်းမရှိဘဲတမာတရားကိုမှန်ကန်စွာပိုင်းခြားတတ်သောဆရာသမားဖြစ်လျက်ဘုရားသခင်ရှေ့၌ကိုယ်ကိုဆက်သက်ခြင်းကကြိုးစားအားထုတ်လော့ဣနုကပတ္တမကျမ်းစာကတော့ရှင်ပေါလုကနေပြီးတော့မှတိမောသေကိုအားပေးထားတာဓမ္မမုတ်မူရင်ဆုံးမဩဝါဒပေးတယ်တမကျမ်းစာလည်းဖြစ်ပါတယ်ဒီနေရာမှာတော့ရှင်ပေါလုကတိမောသေကိုဖယားသခင်အရှိမရှက်ကြောက်စရာမရှိတော့သူတမတရားကိုမှန်ကန်စွာပိုင်းခြားနိုင်တော့ဆရာသမားဖြစ်ဖို့အတွက်သူ့ကိုအားပေးတိုက်တွန်းထားတယ်ပြီးတဲ့အခါမှာတော့ကိုကိုကိုဆက်တတ်ခြင်းကကြိုးစားပါလို့ပြောတဲ့အခါမှာဖယားသခင်အလိုတော်နဲ့ညီကြိုးစားအားထုတ်ပါဆိုတဲ့အဓိပ္ပာယ်ကိုဖော်ညွှန်းတာဖြစ်ပါတယ်ဒီနေ့ရှင်ပေါလုကအင်မတန်မှကြိုးစားတဲ့သူတစ်ယောက်ဖြစ်ပြီးတော့မှတိမောသေကိုလည်းကြိုးစားတဲ့လူငယ်တစ်ယောက်ဖြစ်စေခြင်းတဲ့အတွက်ရှင်ပေါလုကဤကဲ့သို့ရည်သားပြပုခဲ့တယ်လို့ကျွန်တော်တို့နားလည်လို့ရပါတယ်ရှင်ပေါလုကအင်မတန်မှကြိုးစားတဲ့သူတစ်ယောက်ဖြစ်တော်ညာလေသခင်ယေရှုခရစ်တော်ကိုသူလက်မခံခင်ကသူစူးစမ်းခဲ့ပေမဲ့သူ့ရဲ့စူးစမ်းခြင်းကဖယားသခင်ရဲ့အလိုတော်နဲ့ညီတော်စူးစမ်းခြင်းမဖြစ်ခဲ့ဘဲနဲ့ဖယားသခင်ကိုဆန့်ကျင်သောစူးစမ်းအားထုတ်ခြင်းသခင်ယေရှုခရစ်တော်ကိုဆန့်ကျင်သောစူးစမ်းအားထုတ်ခြင်းဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။သခင်ယေရှုခရစ်တော်နဲ့ဓမ္မသက်လမ်းမှာတွေ့ပြီးတဲ့နောက်မှာတော့သခင်ကျွန်တော်ဘာလုပ်ရမလဲလို့သခင်ယေရှုခရစ်တော်ရှေ့မှာတို့ရှုဒူးထောက်တောင်းပန်ပြီးတော့မှသခင်ယေရှုခရစ်တော်ရဲ့လမ်းညွှန်မှုကိုခံယူခဲ့တဲ့နောက်မှာသူ့ရဲ့စူးစမ်းခြင်းတွေကအင်မတန်မှတန်ဖိုးရှိတဲ့စူးစမ်းခြင်းတွေဖြစ်လာတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။အဲ့တော့ရှင်ပေါလုရဲ့ပထမပိုင်းစူးစမ်းခြင်းကသူ့ရဲ့အလိုအတိုင်းစူးစမ်းတာဖြစ်ပြီးတော့မှဒုတိယပိုင်းစူးစမ်းခြင်းကတော့ဖယားသခင်ရဲ့အလိုတော်နဲ့အညီစူးစမ်းခြင်းဖြစ်လာတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။အဲ့တော့ကြိုးစားခြင်းလို့ပြောတဲ့အခါမှာမိမိရဲ့စိတ်ဆန္ဒမိမိဖြစ်မြောက်ခြင်းသောဇောနဲ့ကြိုးစားရင်တော့လေအတိုင်းအတာတစ်ခုထိဖြစ်မြောက်ကောင်းဖြစ်မြောက်လိမ့်မယ်ဒါပေမဲ့လည်းကိုယ့်ရဲ့စိတ်သဘောနဲ့ကိုယ်ကြိုးစားခဲ့တဲ့ကြိုးစားမှုတွေကရေရှည်တည်တတ်တဲ့အောင်မြင်မှုတွေဖြစ်ဖို့တော့မလွယ်ဘူးဒါပေမဲ့လည်းဖယားသခင်ရဲ့အလိုတော်နဲ့အညီကြိုးစားအားထုတ်တယ်ဆိုရင်တော့ဖယားသခင်ရဲ့ပြည့်စုံပေးမှုဖယားသခင်ရဲ့ကောင်းချီးပေးမှုအားဖြင့်ရေရှည်တည်တတ်သောကြိုးစားအားထုတ်ခြင်းရလက်ကိုကျွန်တော်တို့ရရှိမှာဖြစ်ပါတယ်။တို့မိသားစုရဲ့အတွေ့အကြုံရဆိုလို့ရှိရင်ကြိုးစားတယ်ဆိုတာကဖယားသခင်ခွင့်ပြုမှာဖယားသခင်ကအခွင့်အလမ်းပေးမှတာကြိုးစားဖို့အခွင့်ရတာကျွန်တော်တို့တွေကျွန်တော်အကိုတွေကပြင်းတဲ့အကိုတွေမဟုတ်ဘူး။ဒါပေမဲ့ဟိုးအရင်တုန်းကသူတို့အရန်ကြိုးစားခြင်းပြင်မဲ့လေဘာလမ်းမှမရှိဘူး။တစ်ခုလို့အဆင်မပြေနှစ်ခုလို့အဆင်မပြေဘာလန်းကိုသွားပြီးတော့ဘယ်လိုကြိုးစားရမန်းကိုမသိတဲ့အလုတ်လက်မဲ့ဘဝတွေကိုကျွန်တော်ကြော်ဖြတ်ခဲ့ရတယ်။အဲ့ဒီအချိန်အခါမျိုးတွေကကြိုးစားချင်တော့ညာလေကြိုးစားဖို့ကိုအခွင့်အလမ်းမရှိတာဖြစ်တဲ့အတွက်ကြိုးစားလို့ကိုမရပါဘူး။အဲ့ဒီအချိန်မျိုးတွေလည်းဖြတ်တန်းရတဲ့သူရှိကောင်းရှိနိုင်တယ်။တချို့သောသူကြတော့လေဖယားသခင်ကလမ်းဖွင့်ပေးယူတော့မှကြိုးစားဖို့အတွက်အခွင့်အလမ်းတွေအများကြီးရှိလာတဲ့အခါမှာသူတို့ကြိုးစားရင်းနဲ့ညှဉ်းညူလာတတ်ကြတယ်ချစ်တော်မိဘညီကိုမောင်မတော်ဒီနေ့တင်ဟာစူးစမ်းဖို့အတွက်အခွင့်အလမ်းမရှိဘူးဆိုလို့ရှိရင်ဘုရားသခင်အချိန်ကိုစောက်ပါစိတ်မပြတ်နဲ့တင်အလက်လာပါလိမ့်မယ်တင်အလက်လာတဲ့အခါတင်အလက်တင်စူးစမ်းဖို့အချိန်ရောက်လာတဲ့အခါမှာလဲမငြင်းညူပါနဲ့ဘုရားသခင်ကတင်ကိုစူးစမ်းဖို့အတွက်အခွင့်အလမ်းတွေပေးလာပြီဆိုလို့ရှိရင်တင်ဟာမငြင်းမညူစူးစမ်းအားထုတ်ဖို့လိုတယ်ကျွန်တော်အနေနဲ့ကတော့ကျွန်တော်လည်းဒီလိုပဲဟိုအရင်တုန်းကကျွန်တော်စူးစမ်းချင်တော်ညာလေဘာစူးစမ်းလို့စူးစမ်းရမှမသိတယ်လမ်းပြောင်းနေတဲ့အခြေအနေတွေကျွန်တော်ရင်ဆိုင်ခဲ့ရဘူးတယ်အဲ့ဒီအခြေအနေတွေကလမ်းပြောင်းနေတယ်ဆိုရင်ဘာကိုကင်လို့ကင်ရမှမသိဘာကိုလှုပ်လှုပ်လှုပ်ရမှမသိဘယ်လမ်းကိုသွားရပြီးဘာကိုမျောလင့်ရမှမသိတဲ့အချိန်ကာလတွေကျွန်တော်ဖြတ်တန်းခဲ့ရတယ်ဒီနေ့တော့ဘုရားသခင်ရဲ့ကျေးဇူးတော်အပြင်ကျွန်တော်စူးစမ်းအားထုတ်ဖို့အတွက်ဘုရားသခင်လမ်းတွေဖွင့်ပေးတယ်ချို့တော့သူတွေကတော့ကျွန်တော်ပြောတယ်အဲ့လောက်မလုံနဲ့အရက်အပင်ပန်းမခံနဲ့အနာယူလို့ပြောတယ်ကျွန်တော်နာနာနေနေပဲကျွန်တော်လုံနေတာဖြစ်ပါတယ်ဒါပေမဲ့လည်းဒီအချိန်မှာဖယားသခင်ကစူးစမ်းဖို့အခွင့်ပေးတဲ့အချိန်မှာကျွန်တော်တို့စူးစမ်းဖို့လိုတယ်
တချိန်မှာကျွန်တော်တို့စူးစမ်းနိုင်တဲ့ခွန်အားတွေမရှိတော့ဘူးဆိုရင်စူးစမ်းဖို့အခွင့်အလမ်းမရှိတော့ဘူးဆိုရင်ကျွန်တော်တို့စူးစမ်းလို့မရပါဘူးဒီနေ့ဖယားသခင်ကတင့်ကိုစူးစမ်းဖို့အတွက်အခွင့်အလမ်းပေးထားတယ်ဖယားသခင်ကတင့်စူးစမ်းဖို့အတွက်အချိန်နဲ့ခွန်အားတွေပေးထားတဲ့အချိန်မှာစူးစမ်းအားထုတ်ဖို့လိုပါတယ်အဲ့ဒီလိုစူးစမ်းအားထုတ်တဲ့အခါမှာဖယားသခင်ရဲ့အလိုတော်နဲ့ညီတဲ့စူးစမ်းအားထုတ်မှုဖြစ်ဖို့လိုတယ်ဖယားသခင်ရဲ့အလိုတော်နဲ့မညီတဲ့ကြိုးစားအားထုတ်မှုဆိုရင်တော့ဒီရင်ကြိုးစားအားထုတ်ခြင်းကအချီးနှီးပဲဖြစ်မှာဖြစ်ပါတယ်။အဲတော့ဒီရစင်တိုင်းမှာဖယားသခင်ကတင့်ကိုကြိုးစားဖို့အခွင့်အရေးမပေးသေးဘူးဆိုရင်ဖယားသခင်အချိန်ကိုစောင့်လိုက်ပါ။ဖယားသခင်ကတင့်ကိုကြိုးစားဖို့အခွင့်အရေးပေးပြီဆိုလို့ရှိရင်ညီတွားမနေပဲနဲ့တင့်မှာရှိသောအစွမ်းအစခွန်အားနဲ့ဖယားသခင်ပေးတဲ့အခွင့်အရေးကိုအမိအယဖန်ဆုပ်ပြီးအလိုတော်နဲ့ညီတော်စူးစမ်းအားထုတ်တော်သူဖြစ်စီဖို့ဝင်ငါခွန်အားပေးပါれရောက်စီတိုင်းကိုဖျားသခင်ကောင်းချီးပေးပါစေဆုတောင်းကြပါစို့အဖဖျားသခင်ယေရှုခရစ်တော်ကိုကယ်တော်ပဲရှိဖြစ်ယုံကြည်ပါ၏နှုတ်ကပတ်တော်အတွက်ကျေးဇူးတော်ကိုချီးမွမ်းပါれသာသမီတို့သည်စူးစမ်းအားထုတ်ခြင်းရာမှာဖျားသခင်ရဲ့အလိုတော်နဲ့ညီစူးစမ်းအားထုတ်တော်ယုံကြည်သူများဖြစ်နိုင်ပါမည်အကြောင်းတပည့်တော်သားတော်သခင်ယေရှုခရစ်တော်၏မြတ်သောနာမကိုမြည်ပြည့်ဆုတောင်းပါ၏ဖဖျားသခင်အာမင်။သာဗရဖျားသည်တင့်ကိုကောင်းချီးပေး၍ဆောင်မတော်မူပါစေသော။သာဗရဖျားသည်တင့်၌မျက်နာတော်အလင်းကိုလွတ်၍ဂိယုဏဂျေဇုပြုတော်မူပါစေသော။သာဗရဖျားသည်တင့်ကိုမျှော်ကြည့်၍ချမ်းသာပေးတော်မူပါစေသော။အာမင်။